အားလုံးမင်္ဂလာပါခင်ဗျာ XAbuyer ရဲ့စက်တဘာ23ရက်နေ့အတွင်း Rabbit စက်အဖြေကိုမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာ Rabbit စက်အဖြေကိုရရှိသွားခြင်းအဖြစ်မီလီယံနဲ့ကြည်တဲ့ point တွေကို free ရမှာဖြစ်ပြီးတော့ရရှိလာတဲ့ point တွေကို Quiper Hour တိုးတဲ့နေရာမှာအသုံးပြုနိုင်ပါတယ် Quiper Hour မြန်မြန်ရလေ Airdrop ရရှိတဲ့ကမှာပုံပုံမြတ်ပြတဲ့ Airdrop ကိုရရှိမှာပဲဖြစ်ပါတယ် Rabbit စက်အဖြေကိုတက်ဖို့ Better Navigation မှာရှိတဲ့quick ဆိုတဲ့ထဲကိုသွားပါမယ်အဲ့ဒီ quick ဆိုတဲ့ထဲမှာ quest to do ရဲ့အောက်မှာ rabbit of the day ဆိုတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒါလေးကိုနှိပ်လိုက်ပါထက်ဆက်ပြီးတော့ကောက်ထဲလို့ရမယ့်နေရာကိုရောက်လာမှာဖြစ်ပြီးတော့ဒီကောက်ထဲလို့ရမယ့်နေရာမှာ variation ဆိုပြီးဖြစ်ပါတယ် VALUA TATION variation ပေါ့နော်ဒါကိုထည့်ပြီးတော့ check answer ဆိုတဲ့လေးကိုနှိပ်ပြလိုက်ပါအဲ့တော့မန်သွားခဲ့မယ်ဆိုရင်တော့ဒီ rabbit of the day ရဲ့ဒီ reward ကိုပြန်လည်ရရှိမှာဖြစ်ပါတယ် claim ဆိုတာလေးကိုနှိပ်ပြလိုက်ပါအဲဒါဆိုလို့ရှင်ရရှိတော်ပြီပဲဖြစ်ပါတယ်အားလုံးပေါ့ပေါ့နားလည်မယ်လို့ထင်ပါတယ်နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်အားလုံး thank you ပါခင်ဗျာ